မင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ Adobe PageMaker အကြောင်းကိုရှင်းလင်းတင်ပြသွားမှာဖြစ်ပါတယ် Introduction to Adobe PageMaker ဆိုတဲ့ခေါင်းစဉ်နဲ့တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ Adobe PageMaker ဆိုတာကျွန်တော်တို့ဒီဘာလဲဆိုတာလေးကိုရင် intro ဝင်ရှင်းပါတယ်ကျွန်တော်တို့ဒီ PageMaker ဆိုတဲ့ software ဟာ desktop publishing software ထဲမှာပါဝင်တာကိုတွေ့ရပါတယ်ဆိုတော့ desktop publishing software ဆိုတဲ့အဓိပ္ပာယ်ကိုလည်းကျွန်တော်တို့သိဖို့လိုအပ်ပါတယ်desktop publishing လို့ခေါ်တဲ့ TTP software ဆိုတာကျွန်တော်တို့ဘာအတွက်သုံးတာလဲဆိုတော့ဒီ communication ဘိုင်းဥပမာအားဖြင့်လက်ကမ်းစာဆောင်တို့ business card တို့ greeting card တို့ web page တို့ poster တို့ဒီဟာတွေအတွက်ကိုကျွန်တော်တို့ professionally ဖြစ်စေ personally ဖြစ်စေ printing လုပ်ဖို့အတွက်ကျွန်တော်တို့အသုံးပြုရတဲ့ software မျိုးစားတစ်ခုဖြစ်ပါတယ်နော်ဒီနေ့ပြောပြမယ် Adobe PageMaker အပြင် Adobe InDesign တို့ Microsoft Publisher တို့ CorelDRAW တို့စတာတွေကလည်း desktop publishing ရဲ့ software example ဒီအလားတူ software တွေပဲဖြစ်ပါတယ်ဒီ Adobe PageMaker ဆိုတဲ့ဒီနေ့ပြောပြမယ် software တွေကတော့အရင်တုန်းကအရန်ကိုခေတ်စားခဲ့တယ်အရန်ကိုလည်းသုံးခဲ့တဲ့ software တွေတစ်မျိုးဖြစ်ပါတယ်ဒါပေမဲ့လည်းယနေ့ခေတ်အခါမှာတော့ဒါကျွန်တော်တွေးရှိချက်ကိုပြောတာပါကျွန်တော်တွေးရှိချက်အရဆိုရင်တော့ Adobe InDesign တို့ CorelDRAW တို့ကိုပို့ပြီးတော့အလေးပေးသုံးလာတာကိုတွေ့ရတာဖြစ်ပါတယ်ဆိုလို့ရှိရင် PageMaker ဆိုတာဘာလဲသိသွားပြီ PageMaker ကဘယ်ထဲမှာပါလဲသိသွားပြီဆိုတော့စာတွေ့ပိုင်းသိသွားပြီဆိုတဲ့အခါကျရင်ကျွန်တော်လက်တွေ့ပိုင်းလေးကိုဆက်လက်ပြီးတော့ intro ဝင်ပေးရစီဆိုတော့ဆက်ကြည့်ရအောင်เนาะကျွန်တော် PageMaker software လေးကိုကွန်ပျူတာမှာဖွင့်လိုက်ပြီးဖြစ်ပါတယ်ဆိုတော့အားလုံးလည်းပဲလိုက်ဖွင့်ပြီးတော့လိုက်ကြည့်လို့ရတယ်ဒါမှမဟုတ်ဒီနားထောင်ရုံပဲနားထောင်မယ်ဆိုတော့လည်းရပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ PageMaker software က 7.0 ဆိုပြီးတော့ဒီနားလေးမှာတွေ့ရဖြစ်ပါတယ်ဆိုတော့ PageMaker software ကကျွန်တော်တို့ 7.0 နောက်ပိုင်းမှာ version တွေထပ်မထွက်တော့ပါဘူး 7.0 မှာတန်သွားတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဆောင်းနာပြောသလို Adobe InDesign တွေအားကောင်းလာတဲ့အခါမှာဒီ PageMaker ကိုသိပြီးတော့ Adobe company ကသိပြီးတော့ emphasize မလုပ်တော့ဘူးသိပြီးတော့အလေးမပေးတော့တာပေါ့နော် Okay ဆိုလို့ရှိရင်ကျွန်တော်တို့ဒီသုံးဖို့အတွက် file tab ကိုသွားတယ်ပြီးတော့ new ဆိုပြီးနှိပ်လိုက်တယ်စာရွက်တွေအသစ်တောင်းတာပေါ့နော်ဆိုတော့ page site မှာတော့ကျွန်တော်တို့ကကိုယ်လိုချင်တဲ့စာရွက်အရွယ်အစားကိုကျွန်တော်တို့ရွေးချယ်ရမှာဖြစ်ပါတယ်ပြီးတဲ့အခါမှာတော့ orientation လို့ခေါ်တဲ့စာရွက်အနေအထားကျွန်တော်တို့ tall down လိုက်လားဒါမှမဟုတ် wide ကန့်လန့်ဖြတ်အလျားလိုက်ကြည့်လားဆိုပြီးတော့ကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒီတဲ့အခါမှာတော့ကျွန်တော်တို့ကနေပြီးတော့ဒီ output resolution အနေနဲ့ DPI ကိုရွေးချယ်မယ်ဆိုရင်လည်းရွေးချယ်လို့ရပါသေးတယ်ဒီတဲ့အခါမှာတော့ okay ကိုနှိပ်လိုက်ပါဒါဆိုရင်အခုလိုစာရွက်ကလေးတစ်ရွက်ရပါပြီဆိုတော့ဒီဘက်မှာရှိတဲ့ဒါ tools လေးတွေပေါ့နော်ဒီ 2 box တဲက2လေးတွေကိုနှိပ်ငယ်ရှင်းပြလိုပါတယ်ဆိုတော့ဒီကောင်လေးက pointer 2ဖြစ်တယ် point လောက်တာဒီကောင်လေးက text 2ကျွန်တော်စာရိုက်ဖို့သုံးတယ် for example my name is Zaw Htet ပေါ့နော် I will write down my nameဆိုတော့ဒီနေရာလေးမှာကျွန်တော်တို့ file ကြတော့ဒီမှာ file new လို့ open လို့ close လို့เนาะဒီပြင်ပိတ်ပိုင်းနဲ့ဆိုင်တာတွေဒါတွေနဲ့အဓိကပတ်သက်တာပေါ့နော်နောက် active ပိုင်းမှာဆိုလို့ရှိရင်တော့ဒီပြင်ဆင်ရေးပိုင်းနဲ့ပတ်သက်တာစာအုပ်အဓိကအဖြစ်ပြင်ဆင်တာတွေပေါ့နော်အဓိကအပြင်တော့စာအုပ်ပြင်တဲ့အပိုင်းlayout ပိုင်းမှာဆိုလို့ရှိရင်လည်းဒီအသွင်အပြင်ပိုင်းပေါ့နော် column ခွဲတာတို့ပါเนาะဒါမျိုးလေးတွေ column guide တို့ပါဒါမျိုးလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်type မှာဆိုလို့ရှိရင်တော့ဒီကျွန်တော်တို့ဒီ Microsoft Word မှာဆိုလို့ရှိရင်ဒီ font ဒီသတ်မှတ်တယ်လို့မျိုးပဲပေါ့နော် font formatting နဲ့တူတဲ့အလားတူတဲ့အရာတွေပါဝင်တာဖြစ်ပါတယ် font တို့ size တို့ leading တို့ဒါမျိုးတွေပေါ့ okay element ထဲမှာဆိုရင်တော့ကျွန်တော်တို့ fill and stroke တို့เนาะဒါအသုံးများတဲ့ဟာတွေပေါ့နော် arrange bring to front bring to send to back ဒါမျိုးလေးတွေသုံးရတာရှိပါတယ်နောက် utility မှာဆိုရင် plugin ရှိတယ် plugin တွေကတော့ဒီကောင်တွေကတော့အရန်ကိုသုံးဝင်ပါတယ်ဥပမာ bullet and numbering ထည့်တာတို့ draw cut လုပ်တာဒါမျိုးလေးတွေရှိတာပေါ့နော်နောက်တစ်ခါ view ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကနေပြီးတော့ဒီဒါပုံစံမျိုးမျိုးနဲ့ကြည့်တဲ့အပိုင်းကိုပြောတော့ window မှာဆိုလို့ရှိရင်တော့ကျွန်တော်တို့ပေါ်နေတာလေးတွေကိုဒီ menu ကိုဖော်ရှင်တဲ့ menu လေးတွေကိုဖော်လို့ရတယ်ဖြောက်ရှင်တဲ့ menu လေးတွေကိုဖြောက်လို့ရတယ်ဒီမှာဆိုရင်ကျွန်တော်ကနေပြီးတော့ဒီမှာ control ဒီ control palette လို့ခေါ်တဲ့ဒီနားလေးကဟာလေးပြောက်ကျွန်တော်ဖော်ရှင်လို့ရှိရင် show control palette ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီဟာလေးပေါ်လာ control palette လေးပေါ်ကျွန်တော်ဒီမှာoutside တွေပါကြည့်ပြီးတော့ကျွန်တော်ရိုက်ကြည့်လိုက်မယ် outside တွေကြည့်တော့ဒါမျိုးလေးပေါ့ဆိုလို့ရှိရင် window ထဲမှာကျွန်တော်တို့ portion တွေပေါ်လို့ရတယ် color တွေပေါ်လိုက်မလား style တွေပေါ်လိုက်မလား layer တွေပေါ်လာဒါတွေလုပ်လို့ရတယ်ဆိုတော့ text to ကစာရိုက်တာဒီကောင်လေးကတော့ဒါ pointing to ဒါဒီကောင်က select မှတ်လို့ရတယ်ဒါမှသုံး
ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ crop to ပေါ့နော်ဒါလေးတွေရှိပါတယ်နောက်ပြီးကျွန်တော်တို့ line to လေးတွေရှိမယ်နော်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီ rectangle တို့ ellipse တို့နော် polygon တို့စရှိတဲ့အရာလေးတွေရှိပါတယ် shapes တွေဆွဲတာပေါ့နော်ဘုမာအပြင်ကျွန်တော်ဒီကောင်လေးဆွဲလိုက်မယ်ပေါ့ rectangle လေးဆွဲလိုက်ပြီးတဲ့အခါကျရင်သူ့ကိုဒီပြင်ဆင်ရှင်တဲ့အပိုင်းဆိုဒါလေးကို double ကလေးနှစ်ချက်နေဒါဆိုရင်ကျွန်တော်ကဒီမှာ corner ဘိုင်းနဲ့ပတ်သက်လို့ဒီလို corner လားဒါမှမဟုတ် rounded corner လားကိုကြိုက်တယ်လို့ပြောင်းလို့ရတယ် okay လို့ပေးzone shade ကြည့်ရှင်ဒီမှန် blue လေးနဲ့ကြည့်ပါတယ်ဒါလေးနဲ့ zone shade ဒါလေးကကြတော့ hand tool လေးပါသူကရွှေ့တာhand tool လေးရွှေ့တယ်လို့ရှိရင်ကျွန်တော်တို့ဒါ Adobe PageMaker မှာပါတယ်အရှာလေးတွေပေါ့နော်ဒီမှာ rounded corner ဆိုရင် rounded corner ကျွန်တော်ဒီလေးကနေလည်းသွားလို့ရတယ်နော်ထည့်လို့ရပါတယ် okay နေလိုက်နော်ဆိုလို့ရှိရင်ဒါကျွန်တော်တို့ PageMaker အကြောင်းကိုကျွန်တော် intro အနေနဲ့ဒါရှင်းပြတာဖြစ်ပါတယ်ပြည့်စုံမယ်လို့လည်းထင်ပါတယ်တစုံတရာintro ဆိုတော့ဒါကျွန်တော်အမြင်တော့ဒါပြည့်စုံတယ်လို့ထင်ပါတယ်အကယ်၍ကျွန်တော်ပြောပြခဲ့တာတွေတခုခုကြံခဲ့တာရှိရင်လည်းနားလည်ခွင့်လို့ပေးဖို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်